လက်ရှိဖြစ်ပေါ်နေတဲ့နေရာပြဿနာတွေရောကြီးပြဿနာတွေပြည့်လည်အောင်ဖြေရှင်းပြီးမှတဝယ်ရင်းနဲ့စီကံစီမံကိန်းပြန်လည်စတင်တင်တယ်လို့တဝယ်ဒေသဖွံ့ဖြိုးရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကပြောပါတယ်ဒီသတင်းကိုတော့မေဒီယာပြန်ပို့ထားတာပါခင်ဗျာဂျပန်မဲခေါထေသိညီလာခံတက်ရောက်ချိန်မှာနိုင်ငံတော်သမ္မတကတဝယ်ရင်းနဲ့စိတ်ကန်စီမံကိန်းနဲ့ဆိုင်တဲ့မြန်မာဂျပန်ထိုင်းသုံးနိုင်ငံကုန်သွယ်ရေးသဘောတူစာချုပ် MOU ကိုဇူလိုင်3ရက်နေ့ကလက်မှတ်ရေးထိုးခဲ့တာကြောင့်စီမံကိန်းပြန်လည်စတင်မယ်ဆိုရင်မပြည့်ပြည့်သေးတဲ့ပြဿနာတွေကိုအရင်ဖြေရှင်းသင့်တယ်လို့တဝယ်ဖွံ့ဖြိုးရေးအသင်းရဲ့ညှိနှိုင်းရေးမှူးကပြောဆိုလိုက်တာပါဖြစ်လာတဲ့ပြဿနာတွေကလည်းဒီနှစ်ပိုင်းနေမှာအများကြီးပဲဆိုတော့ဒီဟာတွေမဖြေရှင်းမဲ့နဲ့ဒီဟိုဒီစီမံကိန်းရှေ့ဆက်ဖို့ဟိုဆက်ပြီးတော့ကြိုးစားမယ်ဆိုတော့အရင်ဖြစ်ခဲ့တဲ့ပြဿနာဟောင်းတွေပဲကျွန်တော်တို့ထပ်တွေးမှာပါဆိုတော့ဒီလိုမျိုးဖြစ်ရင်ဘယ်သူအတွက်မှအကျိုးမရှိဘူး။ဒီအစိုးရအတွက်ရောကုမ္ပဏီတွေအတွက်ရောဒီရွာသားတွေအတွက်ရောအကျိုးမရှိဘူး။ဆိုတော့လက်ရှိဖြစ်နေတဲ့ပြဿနာတွေလူတွေစိုးရိမ်တဲ့ကိစ္စမျိုးတွေကိုကျွန်တော်တို့ဒီပြည်လည်အောင်ဖြေရှင်းပြီးမှဒီစားဖို့ဟိုစူးစမ်းတင်တယ်လို့ကျွန်တော်တို့ဒီဟိုယူဆပါတယ်။တဝယ်ရင်းနဲ့စိတ်ကန်စီမံကိန်းနဲ့သက်ဆိုင်တဲ့ MOI တခုနိုင်ငံတော်သမ္မတဘက်ကသုံးနိုင်ငံပေါင်းလက်မှတ်ထိုးလိုက်ခြင်းကနိုင်ငံရေးရဟန်းပြထိုးရလာဆိုတာပြန်လည်သုံးသပ်ဖို့လိုတယ်လို့ EcoDev ရဲ့ Director ကခုလိုပြောပါတယ်။အဲ့တော့ခုထိုးတဲ့ဒေးစိတ် MOU ရဲ့ဟာတော့သူကနိုင်ငံရေးရပဲဟန်ပြထိုးတာလားတကယ်လို့လို့ထိုးတာလားတော့ဆက်ဆန်းစေကြည့်ဖို့လိုမယ်ဒါပေမဲ့ဆရာနားလေလောက်ကဟိုဂျပန်ကြီးကိုယ်ပိုင်ကကိုအောင်ပါတော့ဒီမြန်မာနိုင်ငံတကယ်ကြိုးရှိဖို့ဆိုရင်ဒီလိုဝါရင်နဲ့စိတ်ခံကပို့ပြီးတော့ကြိုးရှိမယ်ဘာလို့လဲတန်းပြီးတဲ့ဆရာတို့အလုပ်ကံရရှိရောစမလုံးဖွံ့ဖြိုးရောစီရောဖွံ့ဖြိုးတိုးတက်ရောနော်ဒီဒဝယ်ရင်နဲ့စိတ်ခံကတော့အများသောအားဖြင့်ကတော့ထိုင်းနိုင်ငံကိုကြိုးရှိမယ်ကျိုးစီကဖြစ်နေတာဟုတ်နော်အရှိမာတော့ဒဝေရင်နဲ့စိတ်ကန်စီမံကိန်းမှာလေးရမကဝဲရှိတယ်။ကြာမှုတွေဆက်ရုံတိစောက်မှုကို2012ခုနှစ်တည်းကအစိုးရကတရားဝင်ရက်ဆိုင်ထားပါတယ်။အဲ့ကျွန်တော်တို့ဒီသင်္ကာရီတိုင်းမှာနေတဲ့ဒဝေသားကြောင့်နေနေတော့ကျွန်တော်တို့အစီအစဉ်နဲ့ cash အများကြီး cash pipeline အားလုံးကျွန်တော်တို့စီနေခဲ့တယ်။ကျွန်တော်ဒီနေ့ဒီမီးတပွင့်မလင်းဘူး။အဲ့ဒီကမှာပဲကြာမှုတွေဆက်ရုံနဲ့ဆောက်ပြီးတော့ဒီတအောင်ထမ်းထပ်တယ်လို့မဆိုတော့ဟိုမတရားရတဝယ်ရင်းနဲ့စိတ်ကဲစီမံကိန်းတိစောက်နေမှုက2013ဩဂုတ်လအတွင်းမှာရက်ဆိုင်ခဲ့တာကြောင့်ပြည်내စတင်မှုအတွက်ထိုင်းနိုင်ငံဘက်ကလည်းဆန္ဒရှိနေပါတယ်။ကျွန်မကမေတ္တာချမ်းပါ